ခဲ့စဉ်ချစ်မြတ်တာတန်ရောစဉ်ချိုးပြက်လွယ်မှန်ကိုဆိုလို့သူတွေ့ဆိုလျှော်ပေးခဲ့တယ်သူစိတ်သူသဘောတိုင်းရဲ့ရာရာကိုရှုံးပေးဆက်ဆံနေသူတွေ့ဆိုရင်ဘာမဆိုပြောခဲ့ဘူးလို့ငါသေးကိုခွဲကတော့ကစားဖို့ယူသွားခဲ့သူရဲ့ဒူဒူပြောခဲ့ဘူးရာတို့နှစ်ယောက်ဒူဒူရှောင်နေကြကိုကိုပဲဟိုရမ်းမှာသူဆိုတယောက်တည်းလွမ်းနေချွေမြင်တယ်ပြားမှလဲတူရှောက်ဘူးတဲ့တို့ချေရတွေမတရားတွေရဲ့ဘယ်ချိန်မဆိုတည်းရမိတယ်ဘုတော်ကိုပြစ်ခွာသူဘုတော်သားလေးတည်းရနေတယ်ဓမ္မရန်ကိုမလွမ်းဘူးလားမေချွေမုတ်တော်မှတားတဲ့သစ္စာတွေလူလွယ်လွယ်ပုံပြောသွားလဲနေတိုင်းမဲ့တတိယကနေဘယ်တော့မှမခွဲဘူးတကားသားတွေရှင်နေမှမြဲတမ်းကြာရောက်နေမချင်စိမ့်လို့တိတ်ရှောင်သူရဲ့မုတ်တော်သားလေးအလွမ်းညတာရှိဒူဒူပြောခဲ့ဘူးရာတို့နှစ်ယောက်ဒူဒူရှောင်နေကြကိုကိုပင်ဟိုရမ်းမှာခုဆိုတယောက်တည်းလွမ်းနေချွေမြင်တင်ပြားမှလဲတူရှောက်ဘူးတဲ့တို့ချေရတွေမတရားတွေရဲ့ဘယ်ချိန်မဆိုတည်းရမိတယ်ဘုတော်ကိုပြစ်ခွာသူဘုတော်သားလေးတည်းရနေတယ်ပုံပြောသွားလဲနေတိုင်းမဲ့တတိယကနေဘယ်တော့မှမခွဲဘူးစကားသံတွေဒီနေ့မှမြဲတမ်းကြာရောက်နေအချင်းစိမ့်လို့တိတ်ရှောင်သူရဲ့မုတ်တော်သားလေးအလွမ်းညတာရှိမာရန်ကိုမလွမ်းဘူးလားမေချွေမုတ်တော်မှထားတဲ့သစ္စာတွေလူလွယ်လွယ်ပုံပြောသွားလဲနေတိုင်းပဲတတိယကနေဘယ်တော့မှမခွဲဘူးစကားသံတွေဒီနေ့မှမြဲတမ်းကြာရောက်နေအချင်းစိမ့်လို့တိတ်ရှောင်သူရဲ့မုတ်တော်သားလေးအလွမ်းညတာရှိအချင်းစိမ့်လို့တိတ်ရှောင်သူရဲ့မုတ်တော်သားလေးအလွမ်းညတာရှိအချင်းစိမ့်လို့တိတ်ရှောင်သူရဲ့မုတ်တော်သားလေးအလွမ်းညတာရှိ